အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Celebrity မြန်မာ Channel ရနေပြီးချင်ရတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုနှွေးထွေးစွာနဲ့ပြန်လဲကြိုဆိုလိုက်ပါရနော်ပရိသတ်များရှင်ပရိသတ်တွေအားပေးနှစ်ချမ်းရတဲ့တရုတ်ဆောင်တွေရဲ့ရုပ်ရှင်ဇာတ်ကားတကားအတွက်ရင်းနေရတဲ့အချိန်နဲ့လူအားကိုတော့အားလုံးပဲသိမြင်ကြလိမ့်မယ်လို့ထင်ပါရနော်ဒီလိုစူးစမ်းမှုတွေကြောင့်ပဲထိတ်တန့်စူပါမင်းသားတွေအနေနဲ့အမကန်အမှုပညာရှင်တွေရရှိနေကြတာပါပုံမှန်အားဖြင့်တော့မင်းသားတွေဟာမင်းသမီးတွေထက်တောင်မှအမှုပညာရှင်ပို့ပြီးတော့များတတ်တာမို့သူတို့ရရှိတဲ့အမှုပညာရှင်တွေကိုသိရတဲ့အခါမှာအားလုံးလက်မသွားကြဘူးတော့ကြိုပြီးတော့ပြောထားပါရစေရှင်လက်ရှိမြန်မာနိုင်ငံမှာအမှုပညာရှင်အမြင့်ဆုံးရရှိနေတဲ့စူပါမင်းသားတွေကိုသိချင်နေဆိုရင်တော့ဒီနေ့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြဖို့ကြိုပြီးတော့တောင်းဆိုပါရစေရှင်ဒီအကြောင်းအရာလေးမစားသေးခင်မှာတော့ကျမတို့ရဲ့ Celebrity မြန်မာ Channel ကို Chicken အားပေးကြတဲ့ပရိသတ်တွေတရားမှာ Subscribe မနေရသေးတဲ့သူတွေပါမယ်ဆိုရင်လည်း Subscribe လေးတွေနှိပ်သွားပေးအောင်လေ။ပြီးပြီဆိုရင်တော့ဘေးနားအခန်းလောင်းလေးကိုနှိပ်ပေးပါအောင်ရှင်။အရာမှာအသေးအသေးသောစိတ်ဝင်စားဖွယ်အမှုပညာရမုံအကြောင်းအရာတွေကိုချင်ရတဲ့သူတွေကအချိန်နဲ့တပြေးညီသိရှိခန်းစားကြည့်ရှုနိုင်မှာပါရှင်။ဒါဆိုရင်တော့ဒီကနေ့မှထုတ်လွှင့်ပေးမယ်လက်ရှိမြန်မာနိုင်ငံမှာအမှုပညာရှင်အမြင့်ဆုံးရရှိနေတဲ့စူပါမင်းသားတွေအကြောင်းကိုထုတ်လွှင့်တင်ဆက်ပေးပါပြီ။မင်းအချစ်ပါတယ်လို့ဝေခံထားတဲ့ငါချစ်သူမင်းရှိမှလည်းငါကြောက်နားပြတယ်အေးမင်းမနဲ့ငါနားလို့ဝါနမတော်ပြည်ဒီဦးမြန်မာနိုင်ငံရဲ့တတိယမြောက်အမှုပညာရှင်အမြင့်ဆုံးမင်းသားကတော့ပြည်ဒီဦးပါပဲရှင်1999ခုနှစ်ကစတင်လို့အမှုပညာလောကတွေကိုဝင်ရောက်ခဲ့ပြီးမထင်မရှားသရုပ်ဆောင်လေးဖြစ်ကစပြီးတော့တက်တဲ့သားအမှုပညာရှင်တွေအတွက်လေးစားစံထားတဲ့စံပြမင်းသားတစ်လက်ဖြစ်လာတဲ့အထိစူးစမ်းခဲ့တဲ့သူဆိုရင်လည်းမမားပါဘူးရှင်။2009ခုနှစ်နောက်ပိုင်းကစလို့တဟုန်တိုးအောင်မြင်လာခဲ့တဲ့ပြည်သူဟာသူ့ရဲ့ပြောင်မြောက်တဲ့အမှုပညာစွမ်းရည်ကြောင့်2010 2012 2013 နဲ့2014ခုနှစ်တွေမှာဇက်တိုင်ဆိုသလိုအကောင်းဆုံးအမျိုးသားဇက်ဆောင်ဖြစ်တဲ့အကယ်ဒမီဆုတွေကိုဆုခုခဲ့တဲ့သူပါရှင်။စေစက်ကြရအယုတ်ထင်သလိုဇက်ကောင်တွေကိုတရုတ်ဖော်တဲ့နေရာမှာထူးချွန်နေပြီးလေးတက်ကွမ်အကယ်ဒမီမင်းသားဖြစ်တာကြောင့်အမှုပညာရှင်မျက်နှာလေးအစမ်းတော့မဟုတ်ပါဘူးရှင်။ပြန်များအနေနဲ့ရုပ်ရှင်တကားကိုမြန်မာငွေ3500နဲ့900ထိရနေတဲ့ပြည်သူဦးဟာသူ့ရဲ့ဝင်ငွေတွေလည်းအကျိုးရှိတဲ့နေရာမှာအသုံးချတတ်သေးပါတယ်။သူကိုယ်တိုင်တည်ထောင်ထားတဲ့ PDU Foundation ကနေဇနီးတဲ့အင်ဒရာကျော်စင်းတဲ့သူပညာဆက်လက်သင်ကြားဖို့ခက်ခဲနေတဲ့သူတွေကိုပညာရေးဆောင်ငန်းတိုင်တွေအထိတန်ကြီးလက်ညီငွေကြေးထောက်ပံ့ပေးလျက်ရှိနေတာကြောင့်ခြေကျူးစရာကောင်းတဲ့မင်းသားတစ်လက်လို့ဆိုရမှာပါနော်။နံပါတ်2မြင်းမြန်2019ယူသားဇပ်ပုဒီလင်းမြင်းမြန်ပါဒုတိယနေရာမှာရှိနေတာကတော့အားလုံးရဲ့အချက်တော့ဂျင်းကောင်မြင့်မြတ်ပဲဖြစ်ပါရဲ့ရှင်။မြင့်မြတ်ကတော့2016ခုနှစ်ကစတင်လို့အမှုပညာရမုံတွေကိုရောက်ရှိလာပြီးဗီဒီယိုဇာတ်လမ်းတွေကိုရိုက်ကူးရင်းကနေရတနေရရလာပြီးတော့အခုချိန်မှာဆိုရင်တော့အအောင်မြင်ဆုံးထိတ်တန့်မင်းသားစာရင်းကိုဝင်နေပါပြီနော်။အကယ်ဒမီစုရည်နဲ့အချိန်ချင်းလွှဲချော်ခဲ့ရပြီမဲ့အလွမ်းဟာတောင်အရှင်ဘလုံဇာတ်လမ်းအမျိုးဆောင်မဆိုပိုင်နိုင်တဲ့မင်းသားလေးဖြစ်ပြီးပရိသတ်ကိုသူတက်ဆန်းတော်များအမှုပညာနဲ့အစွမ်းကုန်ဖျော်ဖြေတင်ဆက်တတ်သူတအုပ်လေးဖြစ်ပါရယ်။တခြားသရုပ်ဆောင်တွေနဲ့ရှင်းမယ်ဆိုရင်တော့ဇက်ပုတ်အကယ်ဒမီတဆူတာပိုင်ဆိုင်ထားရသေးပေမယ့်သူရဲ့သရုပ်ဆောင်ချက်တွေနဲ့ပွင့်လင်းရိုးသားတဲ့နေထိုင်ပုံတွေကြောင့်ပရိသတ်အင်အားအများဆုံးမေသားတယောက်ဖြစ်တဲ့ရတ္တီနေတာဖြစ်တဲ့အတွက်အမှုပညာရှင်အနေနဲ့ရုပ်ရှင်တကားကိုပြန်မြမြန်မာငွေ3,900ကနေ3,100နဲ့ကမ်းလှမ်းရတယ်လို့ဆိုပါရယ်ရှင်။အာကကိုရရဲ့ကယံယူရတယ်မင်္ဂလာဆောင်တဲ့သူတိုင်းကိုအဲ့လိုပဲခြိပေးရတာလေခြိမခိုင်ထုံးမမြဲဒီလင်ဒီမယာမခွဲမခွာပဲတေတပန်တတဆုံအိုအောင်မင်းအောင်ပေါင်းရပါစေဆိုတဲ့အထိပ်ပဲပေါ့နံပါတ်1နေရာမှာရက်တည်နေတာကတော့နေတိုပဲဖြစ်ပါရဲ့ရှင်လက်ရှိမှာမြန်မာနိုင်ငံရဲ့အအောင်မြင်ဆုံးကျွဲဝင်းတဝင်းလို့ဆိုရမယ့်နေတိုကတော့အမှုပညာရှင်အမြင်ဆုံးဖြစ်တယ်လို့သိရပါတယ်ဒီကာလအပိုင်းခြားဟာနေတိုခက်လို့ဆိုရတော့တဲ့အထိရုပ်ရှင်တွေတွေမကဘူးကြောင်ညာရီမှာပါအတွေ့အမြင်အရဆုံးမင်းသားတစ်လက်ပါပဲလေနှစ်စင်းနှစ်တိုင်းရုပ်ရှင်ကားပေါင်းများစွာရိုက်ကူးနေပြီးရိုက်ကူးသမျှဇာတ်ကားတိုင်းမှာလေပရိသတ်ရဲ့အသေးကိုကင်လုံနိုင်တယ်လို့အမှုပညာရှင်တငယ်ချင်းတွေနဲ့ဖွဲ့စည်းထားတဲ့နေစီရင်ခွင်အငိမ့်အဖွဲ့မှာလေလူရှင်တော်တအုပ်အနေနဲ့ပရိသတ်တွေကိုဟ
ฮาริยาสเวนซีไต้จุยได้ไปแล้วซาวินเจริโกบาอัตันโชโชลีเน่ตีโซดาเดสเวซองยาอนุปัญญาสเวนตูบานอเนมานายเงยเยนัมเบตเมนดาเยโลอาลองาอติเมปิวทาเรตองแทกวนอะคาเดมีสเวนဖြစ်တာမို့သူရဲ့อนุปัญญาจียารอเปียนญะ3000เนอัธมาရှင်နေပါတယ်ရှင်ชิยาดูโรเยအခုဖော်ပြခဲ့တဲ့မင်းသားတွေကတော့အမှုပညာရှင်အမြင့်ဆုံးမင်းသားတွေဖြစ်တယ်လို့လက်ရှိမှာဆိုရင်လေအောင်မြင်ဆုံးမင်းသား၃လလို့ဆိုရင်လည်းမှားမယ်လို့မထင်ပါဘူးရှင်။သူတို့တွေရဲ့ရှမ်းရှမ်းတောင်အောင်မြင်မှုတွေနဲ့အတူရရှိတဲ့အမှုပညာရှင်တွေရာဆိုရင်လေကြောက်ခမန်းလေးလေးပါပဲလေ။ပရိသတ်တွေရဲ့အချက်တော်မင်းသားတွေရောဒီစင်းထဲမှာပါကလားဆိုတာအောက်ကကောမန့်လေးမှာပြောပြပေးသွားကြပါအောင်ရှင်။အခုလိုမျိုးဗီဒီယိုကိုအဆုံးထိကြည့်ရှုပေးခဲ့ကြတဲ့ Celebrity မြန်မာ Channel ချစ်ပရိသတ်တယောက်ချမ်းစီတောင်လေကျေးဇူးတူပဲတင်ပါတယ်။ပြန်လည်ဆောင်တွေ့ကြမှာတည်ရရှင်